မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108 FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မြန်းနာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။ဇူလိုင်လ30ရက်အင်္ဂါနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်မတို့ရွှေနွားပါ။ဒီကနေ့မှာတော့ထိုင်းနိုင်ငံကမြန်မာကိုဘက်ကိုတန်ထောက်ပံ့မဲ့သတင်းနဲ့အတူလှိုင်းမြေရင်နဲ့ငမိုးရိတ်ချောင်းရိတ်အကြာနှီးနိုင်တာကြောင့်ရန်ကုန်မှာရေးပီးဆက်လက်သတိပြုဖို့လိုအပ်တဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်သတင်းတွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်တွင်သတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။အပတ်စဉ်ကဏ္ဍပတ်မှာတော့မြစီမ Editorial Talk အစီအစဉ်ကိုလည်းနားဆင်ရမှာပါ။စကောင်းဆောင်ယာယီသမရလုပ်ပြီးတဲ့နောက်ဖြစ်ပေါ်နေတဲ့အကျိုးဆက်တက်တွင်းကမကျေနပ်ချက်တွေနဲ့လက်ရှိစီချင်းတွေကိုဒီတစ်ပတ်ရဲ့ Editorial Talk အစီအစဉ်မှာဆွေးနွေးထားတာပဲဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။အဆောင်ရပြည်ရင်းသတင်းတွေကိုနားဆင်ကြပါမယ်။လောင်နိုင်ငံဖီယန်ကျင်းမြို့မှာကျင်းပနေတဲ့58ကြိမ်မြောက်အာဆီယံအစည်းအဝေးအတွင်းမှာထိုင်းနိုင်ငံသားဝင်ကြီးကမြန်မာနိုင်ငံအတွက်လူသားချင်းစာနာထောက်ထားမှုအကူအညီအဖြစ်ထိုင်းဘတ်$9,000နှစ်တန်းကျော်ထောက်ပံ့ကူညီသွားမယ်လို့ကြေညာခဲ့ကြောင်းဘန်ကောက်ပို့သတင်းကဇူလိုင်29ရက်နေ့မှာဖော်ပြထားပါတယ်။ဒီထောက်ပံ့ကူညီမှုကိုမြန်မာနိုင်ငံပရိပက္ခမှာလူသားချင်းစာနာထောက်ထားမှုအကူအညီတွေပေးနေတဲ့အာဆီယံလူသားချင်းစာနာမှုအကူအညီပေးရေးဆိုင်ရာညှိနှိုင်းရေးစင်တာအားစင်တာကနေစင်ပေးရသွားမယ်လို့ဆိုပါတယ်လူသားချင်းစာနာမှုအကူအညီရဲ့အကျိုးရလဒ်တွေကိုမြန်မာနိုင်ငံကပြည်သူတွေအားလုံးရရှိနိုင်မယ်လို့လည်းထိုင်းနိုင်ငံသားဝင်ကြီးကပြောပါတယ်ဒါအပြင်မြန်မာအရေးနဲ့ပတ်သက်ပြီးထိုင်းနိုင်ငံကအဆိုပြုတဲ့အားလုံးပါဝင်တဲ့တွေ့ဆုံဆွေးနွေးရေးအကြံပြုချက်ကိုလည်းအင်ဒိုနီးရှား၊လာအိုနဲ့မလေးရှားနိုင်ငံတို့ကကိုယ်စားလှယ်တွေပါဝင်တက်ရောက်ခဲ့တဲ့အလို့သဘောဆွေးနွေးပွဲမှာထောက်ခံမှုရရှိခဲ့တယ်လို့ဆိုထားပါတယ်အင်ဒိုနီးရှားနိုင်ငံသားဝင်ကြီးကလည်းမြန်မာနိုင်ငံကတဖြည်းဖြည်းဆိုးဝါးလာနေတဲ့အခြေအနေတွေကိုအရေးပေါ်ဖြေရှင်းဖို့လိုအပ်နေပြီးအွန်လိုင်းလိမ်လည်မှုနဲ့မှုရစေဝါမှောင်ကုန်မှုတွေနှက်ဆက်ဖြတ်ကျော်ရာဆွေးမှုတွေကိုလည်းဟန်တားဖို့လိုအပ်တယ်လို့ပြောဆိုထားပါတယ်။လက်ရှိအာဆီယံလက်ချဥက္ကဋ္ဌလာအိုနဲ့အရင်နှစ်ကဥက္ကဋ္ဌအင်ဒိုနီးရှားနဲ့လာမယ့်နှစ်မှာဥက္ကဋ္ဌအဖြစ်ဆက်လက်တာဝန်ယူမယ်မလေးရှားသုံးနိုင်ငံကနိုင်ငံသားဝင်ကြီးတွေတီးခြားဆွေးနွေးတိုင်ပင်တဲ့အလို့သဘောအစည်းအဝေးကို VN ကျင်းမြို့မှာဇူလိုင်24ရက်နေ့ကပြုလုပ်ခဲ့ပါတယ်ရှင်။မြန်မာအရေးဖြည့်ရှင်ဖို့ချမှတ်ထားတဲ့ဘုံသဘောတူညီချက်၅ရပ်ကိုအရှိတော်အာရှနိုင်ငံများအသင်းအာဆီယံကပြန်သုံးသပ်မယ်လို့ပြောလိုက်ပါတယ်မြန်မာရေးဖြည့်ရှင်ရမှာအာဆီယံဘုံသဘောတူညီချက်ကိုအခြေခံမှုအဖြစ်ဆက်လက်ဆွဲကင်ထားစေဖြစ်ပြီးလက်တွေ့အကောင့်ထည့်ဖို့မှုအခြေအနေတွေကိုအပြည့်အဝပြန်လည်သုံးသပ်သွားမယ်အကြောင်းအာဆီယံအလဲအကျဥက္ကဋ္ဌလာအိုနိုင်ငံမှာအခုရက်ပိုင်းအတွင်းကျင်းပပြီးစီးသွားတဲ့အာဆီယံနိုင်ငံသားဝင်ကြီးအစည်းအဝေးအပြီးထုတ်ပြန်တဲ့ပူးတွဲကြေညာချက်မှာဖော်ပြခဲ့တာပါသုံးသပ်ချက်တွေနဲ့အကြံပြုချက်တွေကိုတော့လာအိုနိုင်ငံမှာပဲအော်တိုဘာလကျရင်ကျင်းပမယ်အာဆီယံထိပ်သီးအစည်းအဝေးမှာတင်ပြမယ်လို့လည်းပြောပါရယ်မြန်မာနိုင်ငံမှာ2021ခုနှစ်ဖေဖော်ဝါရီလကအယက်သားအစိုးရကိုဖယ်ရှားပြီးဆီယနာသိမ်းခဲ့ရာကပေါ်ပေါက်လာတဲ့နိုင်ငံအကျပ်တွေတွေနဲ့လက်နက်ကိုင်ပဋိပက္ခတွေကိုဖြည့်ရှင်းနိုင်ဖို့ရည်ရွယ်ပြီးအာဆီယံကဘုံသဘောတူညီချက်၅ရပ်ချမှတ်ထားပြီးစစ်ကောင်စီကလည်းလက်ခံထားပေမဲ့လက်တွေ့လိုက်နာဖို့ပြက်ကွက်နေတဲ့အတွက်အာဆီယံအသင်းဝင်တွေနဲ့နိုင်ငံတကာအသိုင်းအဝိုင်းကစိတ်ပျက်နေကြတာပါဘုံသဘောတူညီချက်တွေကိုလိုက်နာဖို့ပြက်ကွက်နေတဲ့အတွက်အာဆီယံကအစည်းအဝေးတွေမှာစစ်ကောင်စီကိုစားပြုတဲ့သူတွေတက်ရောက်ခွင့်မပြုဖို့ဆုံးဖြတ်ထားပါတယ်ရန်ကုန်မြို့မှာမိုးတဲထန်စွာရွာသွန်းနေတာကြောင့်မြောက်တကုံနယ်ရွှေပြည်သားအပါအဝင်မြို့နယ်တချို့မှာရေကြီးရေရှမ်းမှုတွေဖြစ်ပေါ်နေပြီးလှိုင်းမြေရင်နဲ့ငမိုးရိပ်ချောင်းရေအကြနည်းနိုင်ကြောင်းသတိပေးထုတ်ပြန်ချက်တွေဖော်ပြထားပါတယ်။မြောက်ကလာပါတောင်တကုံမြောက်တကုံရွှေပြည်သားထောက်ကျန်မော်ဘီတိုက်ကြီးမြို့နယ်တွေမှာရှိတဲ့မြင်းနေပါနုမှာ
ဇူလိုင်28ရက်နေ့မနက်ပိုင်းကစတဲ့ငါရေကြီးမှုတွေကြုံတွေ့နေရတာလို့မြို့ခံတွေကပြောပါတယ်။ရေကကျင်းနဲ့တက်တက်လာလို့ဆင်းထိုးပြီးတော့နေရတယ်။အိမ်တွေလည်းတော်တော်လေးအပြက်စီးများကြတယ်။မိုးကတော့ရွာလိုက်ရက်လိုက်ပဲလို့ရွှေပြည်သားမြို့ခံတို့ကမျိုးစိမကိုပြောပါတယ်။မြတ်တော်ကမြန်နယ်ကမြန်နေပိုင်းတွင်မှာလေရေဝင်နှမြုပ်တာကြောင့်သွားရလာရဲ့အခက်အခဲကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။ဇူလိုင်28ရက်နေ့ကရန်ကုန်မြို့မှာမိုးသည်ထန်စွာရွာသွန်းခဲ့တာလည်းဖြစ်ပါတယ်။ငမွေရဲ့ချောင်းပင်မြို့တွေကရေကြီးမှုကိုပုံမှုကြုံတွေ့ခဲ့ကြပါတယ်။လက်တလုံးမှာတော့ရာသီဥတုအခြေအနေရနိုင်မြေကဇူလိုင်31ရက်နေ့အထိလက်ရှိအတိုင်းဆက်လက်ရှိနေနိုင်ပြီးတော့ငမွေရဲ့ချောင်းရီကလည်းအကြာနှီးနေနိုင်တယ်လို့မူလဝတ္တရေးလီလာသူဦးဝင်းနိုင်ကဇူလိုင်29ရက်နေ့မွန်လွယ်ပိုင်းမှာသတိပေးထားပါတယ်။မောတုံမဆက်လက်ပူလာနိုင်တဲ့အပြင်အထက်ပိုင်းကမြေကြီးတွေကအောက်ဘက်ကိုစီးဆင်းလာနိုင်တဲ့အတွက်ရခိုင်ပြည်နယ်ပဲခူးတိုင်းအေရီတိုင်းရန်ကုန်တိုင်းနဲ့မွန်ပြည်နယ်တို့မှာဇူလိုင်29ရက်နေ့ကနေဩဂတ်လ4ရက်နေ့ထိရေကြီးရေလျှံမှုဖြင့်အလူအလေထားပြင်ဆင်ကြဖို့အတွက်ကိုလည်းမြို့သားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲဝင်ကြီးဌာနအမွေရှိတရားမှာသတိပေးထုတ်ပြန်ထားပါတယ်လက်ရှိမှာတော့ရန်ကုန်တိုင်းပြင်ပဲခူးတိုင်းမွန်ပြည်နယ်ကရင်ပြည်နယ်နဲ့အေရီတိုင်းတို့ကမြို့နယ်အများပြားရေပေးကြုံတွေ့နေရပြီးမိုးဆက်ကောင်းမဲ့တရေပေးချက်တွေကြောင့်ဒေသခံတွေကစိုးရိမ်နေကြပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းမြို့တော်လာရှိုးတိုက်ပွဲအတွင်းဇူလိုင်လ28ရက်နေ့နေ့လယ်ပိုင်းကလာရှိုးအကျဉ်းထောင်ပွင့်သွားပြီးမယ်လေထောင်တွင်အကျဉ်းကျခံနေရတဲ့နိုင်ငံအကျဉ်းသား400ကျော်နဲ့အဆက်အသွယ်ပြတ်တောက်နေကြောင်းနိုင်ကျင်အရေးကူညီဆောင်ရွက်နေသူတွေနဲ့နိုင်ကျင်ဟောင်းတွေကပြောပါရယ်လာရှိုးအကျဉ်းထောင်ကိုကိုကန့်တက် MNDA နဲ့ပူးပေါင်းတပ်တွေကတိမ့်ပိုက်ဖို့ထိုးစစ်ဆင်နေချိန်ထောင်တွင်တက်ဆွဲထားတဲ့စစ်ကောင်စီတပ်ကထောင်ကိုဖွင့်လှစ်ပြီးတက်ဆုတ်ခွာဖို့ကြိုးပမ်းခဲ့တယ်လို့သိရပါရယ်ထောင်ဖွင့်သွားတာကြောင့်အကျဉ်းသားတွေနဲ့အတူနိုင်ငံအကျဉ်းသားတွေဟာလည်းတိုက်ပွဲကနေလွတ်ရာကိုထွက်ပြေးလွတ်မြောက်သွားခဲ့ကြောင်းနဲ့သူတို့စီကိုအဆက်အသွယ်ရရှိဖို့ကြိုးပမ်းနေကြောင်းလာရှိုးထောင်မှာရှိတဲ့နိုင်ကျင်အရေးကူညီဆောင်ရွက်ပေးနေသူအမျိုးသားတို့ကမြစီမကိုဇူလိုင်လ29ရက်နေ့မိုးလွယ်ပိုင်းမှာပြောပါရယ်ဇူလိုင်လ29ရက်နေ့ကစပြီးလာရှိုးမြို့မှာဖုန်းဆက်သွယ်ရေးလိုင်းနဲ့အင်တာနက်လိုင်းတွေအလုံးပြတ်တောက်နေတာကြောင့်လည်းနိုင်ကျင်းတွေရဲ့အခြေအနေတွေသိရှိဖို့ခက်ခဲနေတယ်လို့ပြောပါရယ်လာရှိုးကျင်းထောင်မှာလာရှိုးမြို့နဲ့ရှမ်းမြောက်ဒေသကမတရားဖန်ဆီးခံထားရသူတွေရှိတယ်လို့နိုင်ငံအနှံ့ကထောင်တန်းတသက်တကျွန်းချမှတ်ခံထားရသူတွေအပါအဝင်စုစုပေါင်းနိုင်ငံအကျဉ်းသားအမျိုးသား300ကျော်နဲ့အမျိုးသမီး100ကျော်ရှိတယ်လို့ကုညီဆောင်ရွက်ပေးနေသူရဲ့စီးရင်အချက်လည်းရသိရပါရယ်ဒီနိုင်ကျင်းတွေထဲမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီရဲ့ဗဟိုအလုပ်အမှုဆောင်လေးဖြစ်ပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌလေးဖြစ်သူဦးထွန်းထွန်းဟင်းဟာထောင်တွင်းကလွတ်မြောက်သွားပြီးတော့မြေပြင်မှာရှိတဲ့မဟာမိတ်တွေနဲ့ချိတ်ဆက်မှုရရှိပြီးဖြစ်ကြောင်းလဲလာရှုတိုက်ပွဲမှာပါဝင်တဲ့ BBLA ခေါင်းဆောင်မောင်ဆောင်ခရဲ့ပြောကြားချက်ကိုကိုးကားပြီး BBC ကဒီကနေ့မိုးလွယ်ပိုင်းမှာရေးသားထားပါတယ်အကျဉ်းထောင်ပွင့်တဲ့ဇူလိုင်လ28ရက်နေ့မှာလာရှုမြို့ကိုဝါတပ်ဖွဲ့ UWSA တပ်တွေဝင်ရောက်တပ်ဆွဲထားပြီးမြဲလေလာရှုထောင်အနီးတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတော့ဇူလိုင်လ29ရက်နေ့မှာတော့ထောင်ကို MNDA နဲ့ပူးပေါင်းတပ်တွေကတင်ပိုက်ထားနိုင်ပြီးဖြစ်ကြောင်းစစ်ရေးသတင်းရင်းမြစ်တဦးကသိရပါဗျ။လာရှိုးမြို့ဝင်တောင်ဘက်ကစစ်ကောင်စီရဲ့ခြေနေတက်ရင်ခလာရ41ကို MNDAA နဲ့ပူပေါင်းတပ်တွေတင်ပိုက်စဉ်ဒီတက်ရင်ကစစ်ကြောရေးစခန်းကနေနှစ်ရှည်ချုံနှောင်ခံထားရတဲ့တောင်တက် TNLA တပ်ဖွဲ့ဝင်တွေနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်စုစုပေါင်း10ဦးကျော်ကလည်းလွတ်မြောက်လာခဲ့ပါတယ်စကိုင်းတိုင်းစကိုင်းမြို့နယ်စကိုင်းရွှေဘုံကားလမ်းဘေးမှာတည်ရှိတဲ့စစ်ကောင်စီရဲ့တင်ကားတပ်ရင်6,500ကားခွဲတပ်ဖွဲ့တွေက drone နဲ့ပုံကျဲတိုက်ခိုက်ခဲ့တာမှာစစ်ကောင်စီတပ်ဖွဲ့ဝင်တချို့ထိခိုက်ဒဏ်ရာရှိထားတယ်လို့ Phoenix စကိုင်းအဖွဲ့ကဇူလိုင်28ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်တင်ကားတဲ့ရင်ကိုဇူလိုင်26ရက်နေ့မှာ drone လေးစင်နဲ့ပုံဒီကိုလုံးကျဲချတိုက်ခိုက်ခဲ့တာလို့ Phoenix စကိုင်းတပ်ဖွဲ့တာဝန်ခံကပြောပါတယ်တိုက်ခိုက်မှုတွေအတွက်မစကောင်စီတပ်ဖွဲ့ဘက်ကလည်း drone နေနဲ့ပြန်လဲပစ်ခတ်တာလက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်တာတွေလုပ်ခဲ့ပေမဲ့ကာကွယ်တပ်ဖွဲ့ဝင်တွေအထိကိမရှိပြန်လဲဆုတ်ခွာလာနိုင်တယ်လို့ Phoenix စကိုင်းတပ်ဖွဲ့ကအသိပေးထားပါတယ်စကောင်စီရဲ့တရင်တစ်ခုကိုတွားရောက်တိုက်ခိုက်ခဲ့တာဖြစ်တဲ့အတွက်ရေဒီယိုလိုင်းဖြတ်ဆက်တွေကိုကြော်ရပြီးခက်ခက်ခဲခဲတိုက်ခိုက်ခဲ့ရတာဖြစ်တယ်လို့လဲ Phoenix စကိုင်းအတပ်ဖွဲ့တာဝန်ရှိသူကပြောပါရယ်မြန်မာနိုင်ငံနေရာအနှံပြားမှာတော်လင်ကြီးအချိန်မြင့်လာတာနဲ့အများစကိုင်းမြို့နယ်အတွင်းမှာလည်းစစ်ရေးတွေကိုအချိန်မြင့်တင်ဆောင်ရွက်သွားဖို့အတွက်ပြင်ဆင်နေတယ်လို့စကိုင်း Phoenix တပ်ဖွဲ့တာဝန်ရှိသူကပြောပါရယ်ရှင်နောက်ဆုံးရပြည်ရင်းသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးမှာပါတနင်္ဂနွေနေ့မှာခေါင်းဆောင်တွေကိုဖမ်းဆီးထားရကနေမလွတ်ပေးပါက
စနပြပွဲတွေကိုဘင်္ဂလားဒေ့ရှ်တောင်းသားအဖွဲ့တစ်ဖွဲ့ကပြန်လည်စတင်မယ်လို့ကြေညာပြလိုက်ပါတယ်။ဒီစနပြပွဲတွေအတွင်းရဲတပ်ဖွဲ့ရဲ့ဖြိုခွင်းမှုကြောင့်စနပြသူတွေတေဆုံးခဲ့ရပြီးနိုင်ငံတော်ဝန်မင်းမသက်ဖြစ်ခဲ့ရပါတယ်။ဝန်ကြီးချုပ်ရှိတ်ဟာစီနာရဲ့ဆန်ငါးနှစ်တာတပ်တန်းအတွင်းအကြီးမားဆုံးအုံကြွမှုတွေကတစ်ခုဖြစ်ပြီးရဲတပ်ဖွဲ့နဲ့စေယုံအချက်လက်တ
တဲ့အထိဒီအမိန့်ကဆက်လက်ရှိနေဆဲဖြစ်ပြီးကျောင်းသားကောင်းဆောင်အ ਨੇ ဆုံးတရားစင်ကန့်အပါအဝင်ဆန္ဒပြသူထောင်ပေါင်းများစွာကိုရဲတပ်ဖွဲ့ကဖမ်းဆီးခဲ့ပါတယ်ဆန္ဒပြပွဲကိုဖြစ်စေတဲ့အဓိကအကြောင်းရင်းဖြစ်တဲ့အရက်ဖက်ဝန်ထမ်းတွေအလုပ်ခွဲတန်းပေးတာကိုကန့်ကွက်တဲ့ခွဲခြားဆက်ဆံမှုကိုစန့်ကျင်တဲ့ကျောင်းသားတွေကသတင်းတပတ်ကြားဆန္ဒပြမှုကိုရက်ဆိုင်ထားမယ်လို့ဆိုထားပါတယ်အဖွဲ့ကောင်းဆောင်နာဟစ်အစ္စလမ်နဲ့တခြားသူတွေကိုလွှတ်ပေးပြီးသူတို့အပေါ်စွဲချက်တင်ထားတဲ့အမှုတွေကိုရုပ်သိမ်းပေးရမယ်လို့အဒူမာဆက်ကစနေနေ့နောက်ပိုင်းမှာပြုလုပ်တဲ့အွန်လိုင်းသတင်းစာရှင်းလင်းပွဲမှာသတင်းတောက်တွေကိုပြောကြားခဲ့ပါတယ်။အာနာပိုင်တွေကဖမ်းဆီးမာကိုစိုးရိမ်နေတဲ့အတွက်သူ့ရဲ့တည်နေရာကိုထုတ်ဖော်ပြောကြားတာမရှိတဲ့မာဆက်ကစာနာပြသူတွေတေဆုံးခဲ့တဲ့အတွက်တာဝန်ရှိတဲ့အစိုးရဝန်ကြီးတွေနဲ့ရဲအရာရှိတွေကိုအရေးယူဖို့လည်းတောင်းဆိုခဲ့ပါတယ်။မလို့ပေးရင်တိန်လာနေကစပြီးចောင်းသားတွေကိုဆန္ဒပြပွဲတွေအကြီးအကျယ်ပြန်ဆခိုင်းရပါလိမ့်မယ်လို့သူကဆိုပါတယ်။စူပူအုံကြွမှုစတင်ချိန်ကစလို့အ ਨੇ ဆုံးလူ 9,000 ထက်မနည်းဖမ်းဆီးခံခဲ့ရတယ်လို့ဘင်္ဂလားဒေ့ရှ်ရဲ့လူဖက်အများဆုံးနေ့စဉ်သတင်းစာဖြစ်တဲ့ Proton Elo ကဖော်ပြခဲ့ပါတယ်။တချို့အုပ်စုတွေအတွက်အစိုးရအလုပ်အားလုံးရဲ့ထက်ဝက်ကျော်ကိုခွဲတန်းချထားပြီးတဲ့ခွဲတန်းအစီအစဉ်ကိုပြန်လည်စတင်ခြင်းအတွက်အခုလအတွင်းဆန္ဒပြပွဲတွေစတင်ဖြစ်ပွားခဲ့တာပါ။အစိုးရကိန်းဂရန်းတွေအရဘင်္ဂလားဒေ့ရှ်လူငယ်18တန်းလောက်အလုပ်လက်မဲ့ဖြစ်တာကြောင့်ဘွဲ့ရတွေဟာအလုပ်ကင်အကျက်အတဲနဲ့ရင်ဆိုင်နေရပြီးဒီခွဲတန်းစနစ်ကိုအလွန်မကျင်မနက်ဖြစ်ခဲ့ကြပါတယ်။နောက်ဆုံးရနိုင်ငံတကာသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်တွင်းသတင်းပေးပို့ချက်ကိုထုတ်လွှင့်သွားမှာပါ။ညာရွှေမြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲအခြေအနေတွေနဲ့စစ်ကောင်စီတက်ပြန်ဆုတ်သွားတဲ့အကြောင်းကိုမြစီမသတင်းတောက်ကိုထွန်းထွန်းဝင်းကပေးပို့တင်ဆက်ထားပါတယ်။နားဆင်ကြပါရှင်။ကျွန်တော်ထွန်းထွန်းဝင်းပါမြစီမသတင်းဌာနကသတင်းတောက်ထွန်းထွန်းဝင်းပါ။အခုညာရွှေမြို့နယ်မှာကျွန်တော်ရောက်နေတယ်ပါလေ။ဒီညာရွှေမြို့နယ်နဲ့နီးစပ်တဲ့နေရာတစ်ခုမှရောက်နေတယ်။အခုကျွန်တော်တို့ရောက်တဲ့နေရာအနီးတစ်ပိုက်မှာဒီအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဒီစစ်ကြောင်းထိုးလာတယ်လို့သတင်းရတယ်။အခုအနောက်မှာနေနေတိုင်းမှာကျွန်တော်တို့ဒီတော်လိုင်းအင်အားစုတွေကလိုက်ပြီးတော့ဂင်းထောင်းနေတယ်။သတင်းကို confirm လုပ်နေတယ်ပေါ့လေ။အခုသူတို့နဲ့ကျွန်တော်အတူတူရှိနေပါတယ်။အဲ့တော့ဒီ insistence နဲ့ပတ်သက်ပြီးတော့သတင်းတွေကိုကျွန်တော်ဆက်လိုက်ပြီးတော့တင်ပြပါမယ်။ဝေးတော့လေးပြေးလို့ရှေ့မှာရောက်နေတော့ဟုတ်ကျွန်တော်တို့အခုမြင်ရတဲ့ဒီအစီအရာလေအဲ့ဒီရွာမှာကျွန်တော်တို့ဒီအကြံပေးစက်ကောင်းပြီးတပ်ဖွဲ့ဝင်ရှိတယ်ပေါ့အဲ့ဒီဟိုကျွန်တော်တို့ကဒီတော်လိုင်းအင်းအစုတွေကတပ်ဖွဲ့ဝင်တယောက်ကဒီစစ်ကြောင်းနဲ့တပ်ပူပေါင်းပြီးတော့အကူအညီတစ်ခုခုပေးဖို့တွားတဲ့အချိန်မှာဒီအကြံပေးစက်ကောင်းတွေနဲ့တွေ့တဲ့အချိန်မှာသူ့ကိုလှမ်းခေါ်တယ်ပေါ့လောင်းလို့လှမ်းခေါ်ပြီးတော့အဲ့ချိန်မှာသူကထွက်ပြေးရတယ်ပေါ့လေဟောသူလည်းမထင်တာတဲ့အချိန်မျိုးဖြစ်တယ်အခုရတယ်ရတယ်သွားမယ်ဆိုတော့ဒါလည်းမှန်တယ်ခဲ့တာလမ်းလျှောက်မယ်ဆိုရင်တနင်္လာရက်သွားမယ်နေရာမှာရှိနေတယ်ပေါ့အကြမ်းမစစ်ကောင်းဘူးဒီကျိုးပေါ်ကြီးနဲ့လွယ်ထားတဲ့တယောက်ကအခုသူဆိုင်ကနေသွားတဲ့အချိန်မှာသူ့လက်ခောက်ခံခါတယ်သူထွက်ပြေးပြီးတော့ကျွန်တော်တို့ဖွင့်နေဒီဒီမဟာမိတ်အင်အားစုတွေနဲ့ပူးပေါင်းပြီးတော့အခုဒီအချိန်မျိုးကြောပြနေတယ်အာသူလက်မှာဆိုရင်ထိခိုက်ဒဏ်ရထားတာမျိုးရှိတယ်။အာသူဆိုင်ကယ်တစ်စီးအာကျန်ဖြစ်နေတယ်။အမှန်ကဆက်ပြေးပြီးတော့အခုပြန်လာပြီးရပိုတင်းလောက်ပြေးနေတယ်ပါလေ
ပါဘောပြောတယ်ပုံပုံပြီးတော့လည်းနောက်ပါကြောင်းနော်ဟုတ်တယ်အဲ့ဒီရောက်ကျင်းလာပြီးတော့ဟုတ်ပါဘူးအဲ့တော့တော့ပြကြွားပါအာကျွန်တော်တို့ဒီတိုက်ပွဲတစ်ခုယူရောက်နေပါလေညောင်ရွှေညွန့်နေထဲမှာပဲအခုကျွန်တော်နောက်မှနေနေရတဲ့ဒီလေကွင်းပါလို့ဒီလေကွင်းမှာပြည်သူတွေရှိတယ်ဒီပြည်သူတွေကတို့ကလဲစားတယ်ပေါ့လေဒီအချမ်းဘက်စက်ကောင်တွေနဲ့ပူပေါင်းဖွဲ့တွေက လက်နေကြီးနဲ့လှမ်းပြတယ်လက်နေကြီးလှမ်းပြတဲ့အချိန်မျိုးမှာကျွန်တော်သားတွေကသာပြီးရသားတွေကဒီမှာလဲဆိုင်တဲ့အချိန်မျိုးမှာသူတို့အနီးနားကိုကြာတယ်အခုကျွန်တော်လက်ညှိုးထိုးထားတဲ့ဟုတ်နားလေးမှာကိုကြာတယ်ဟုတ်ဒါဆုံးကဲလို့အခုမှအခုဆိုကျွန်တော်တို့လက်ဆုံးလို့ဒီသူကဝေးတပွဲဝေးနေရသူတို့အသက်နဲ့ကိုဆိုးရင်လို့ကျွန်တော်တို့ကနောက်ကိုပြန်ခိုင်းနေပြီဒီလိုလားဒီလိုလားလက်နေကြီးကအဲ့ဒီနားကိ
တော့တခွေဝင်တူကဒီရွာသူရွာသားတွေရဲ့အသက်ကိုကယ်တင်ဖို့အတွက်သူနောက်ကိုပြန်ဆုတ်ခိုင်းနေတယ်不要了，天哪！那么半个阿伯呢嘛？哪里？马上来六月里嘛，对不对？对。那这个是工人来接的，给啊给。你阿伯哈？哎，阿老对了嘛，这样的可能要留。你是谁啊？老土的。I beat the end of the day. No, I'm talking about it. I beat the end of the day. You do, you just don't know your team. You're able to help. No, you need to help. Oh, to the gate, kind of it. Yeah, I don't need it. Huh? What you all know? You know, I'm an idiot. The other thing I'm with you. No, time all and now see. Nothing, huh? You bought you. Also, the Hadi Lady of the Port. Near at Lake Lara. Move up. Move up. I'm going to have a lot of big up like you.对呀，对呀，老师。我二六二九二六年，是吧？我中午要到ဒီနေ့ဇူလိုင်လ28ရက်နေ့မှာပေါ့လေဒီအချမ်းပတ်စစ်ကောင်စီနဲ့ပူးပေါင်းထားတဲ့ပြည်နယ်ဥတက်တွေပါဝင်ပေါ့လေဒီဒေသခံကာကွယ်တပ်ဖွဲ့ဝင်နေတဲ့ဒီထိထိုးတိုက်ပွဲမှုတွေဖြစ်တယ်ပေါ့လေအဲ့တော့စေအချင်းတွေကဘယ်လိုရှိလဲဗျဟုတ်ကဲ့ပါဒီနေ့ဇူလိုင်လ28ရက်နေ့မှာကျွန်တော်တို့တူလိုင်းအားစုတွေနဲ့ဒီလက်ရှိဒီ BNO စစ်ကောင်စီနဲ့အတူဒီ BNO နေထဲမှာပေါ့နော် BNO ဆိုတာဒီပအိုးပြည်သူစစ်နယ်ထဲမှာစစ်ကောင်စီတွေလက်ရှိစခန်းချထားတဲ့ TRI ပြွာကုန်းစခန်းရှိတယ် TRI စခန်းနဲ့အတူသူတို့ရဲ့အမြောက်ဘက်မှာရှိတဲ့နန်းပွန်လင်လန်တောင်လင်လန်မြောက်ထီဟန်သားဆိုတဲ့ရွာမှာကျွန်တော်တို့ဒီနေ့တွလိုင်းအားစုတွေနဲ့ထီတီမှုဖြစ်ခဲ့တယ်တွလိုင်းအားစုတွေပူပေါင်းပြီးတော့မှကျွန်တော်တို့ဒီနေမီတက်ချင်းတယ်ကျွန်တော်တို့အရှိကုတ်ရယူတယ်အဲ့ချိန်မှာကျွန်တော်တို့ဒီခဏနေကျွန်တော်ပြောတဲ့ TRI ရဲ့နန်းပွန်ရဲ့နောက်ပြီးတော့ထီဟန်သားရဲ့နောက်ပြီးလင်လန်တောင်ဘက်မှာကျွန်တော်တို့ဒီတွလိုင်းအားစုတွေနဲ့ကျော်ဖက်ကတူလိုင်းအားစုတွေနဲ့ထီတီမှုဖြစ်ခဲ့ပါတယ်ဒီဂျူနီယာ28ရက်နေ့ဒီနေ့မှာပေါ့နော်ဟုတ်ကဲ့ပါအဲ့တော့ဒီစစ်ကောင်စီတွေနဲ့ထိတွေ့မှုဖြစ်တဲ့အခါမျိုးမှာဒီစစ်ကောင်စီတွေကဘယ်လိုမျိုးအခြေအနေတွေရှိခဲ့လဲဘယ်လိုမျိုးတွေ့မြင်ရတဲ့အခါမျိုးတွေမှာသူတို့ကပြန်ဆုတ်သွားတာလားပြန်အင်အားတိုးတာလားတခုခုပြပြလို့ရမှာဟုတ်ကဲ့ပါကျွန်တော်တို့နဲ့ထိတွေ့မှုဖြစ်ခဲ့တဲ့အမြဲတမ်းလို့ပါပဲတူလိုင်းအားစုတွေနဲ့ထိတွေ့မှုဖြစ်ခဲ့တဲ့အမြဲတမ်းလို့ပါပဲဒီစစ်ကောင်စီတွေနဲ့အတူတူပူးပေါင်းပါဝင်နေတဲ့ဒီ BNO တွေကမြန်မာကျွန်တော်တို့ထိတွေ့မှုဖြစ်တဲ့သူတို့တွေအမြဲတမ်းဆုတ်ပြေးရတယ်ဘလောက်ပဲတာလွန်အင်အား
she see to nya le tu lo be di sait tha bain sain ya yo a naw bi lo ma tu lo ye di yi tait de swin yi ani atha ya chano lo tu lo ya su di ne ti twi mu phin ya mye na sau ya de khu di ba ga mye na sau bi lo ma tu lo scan pe ko pyan wa ya de ani tha so da chano mye na jong twi ni ya de bo no naw bi di di ni chun la 29 ni ti ya de ma hou ba u chano lo chi ye ri ma le chano lo yan ba yan kha chi ga ka kin tama ri ne mye na ti twi mu phin de chain ma တို့ ဘရောမ မထိုးနိုင်ခဲ့တဲ့အနေအထားဖြစ်တယ်။ကျွန်တော်တို့ဖက်ကတွန်းနိုင်အားစုတွေအကောင်းလာတာနဲ့အမျှချိန်ထိုးအကောင်းလာတာနဲ့အမျှဒီစစ်ကောင်စီတွေနဲ့အတူ BNO တွေဟာကျွန်တော်တို့ကိုဒီကျွန်တော်တို့ထူးဆင်းမှာတို့မြေနာတတ်ဆုပ်သွားရတယ်ဆိုတဲ့အနေအထားမှာတွေးနေရပါတယ်။ဒါတို့လက်ရှိဖြစ်ဖြစ်နေတဲ့အနေအထားပေါ့နော်။ဟုတ်ကဲ့ပါ။ဟုတ်ဒီနေ့ဒီထိတွေ့ဖြစ်တဲ့ဒီတိုက်ပွဲမှာဒီတော်လိုင်းအားစုကရဲဘော်တွေထိတယ်လို့ကြားတယ်။နည်းနည်းပြပြပါဦး။ ဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ကျွန်တော်လည်း29ရက်နေ့ပေါ့နော်အဲ့မှာကျွန်တော်တို့တူလိုင်းအားစုတွေနဲ့ဒီစစ်ကောင်စီနဲ့အတူပူးပေါင်းပါဝင်နေတဲ့ပီအန်အိုတွေနဲ့ချစ်တင်မှုဖြစ်တဲ့အချိန်မှာကျွန်တော်တို့တူလိုင်းအားစုဖက်ကရဲဘော်အားလုံးအမဆူရင်ရတန်ရခုနှစ်ယောက်ရတယ်ပေါ့နော်အမဆူရင်ရပါဘူးကျွန်တော်တို့ဒါအနေနဲ့ဒီတန်ရတာပါဒါမဲ့တစ်ယောက်ကကျွန်တော်တို့ဒီတူလိုင်းအားစုတွေကက
ောင်းပန်းမှုနဲ့အတူဒီနေ့တနေ့မှာကျွန်တော်တို့မီတာ30အတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာဒီဖက်ကနေကြီးဝင်သွားတယ်ဒီအကျော်ဖက်မှာလာဖောင်းပြီးတော့မှရေဖို့ဘာမှမကြည့်ဘူးပေါ့အကယ်၍ပြည်သူတွေရဲ့အလှူပြည်သူတွေရဲ့မေတ္တာပြည်သူတွေရဲ့ထောက်ပံ့မှုနာမရှိခဲ့ဘဲနဲ့ဒီဒွန်လိုင်းအားစုတွေလာဒီကြီးကအုတ်ထုံးမပါဘဲနဲ့ဒီနေ့ဒွန်လိုင်းမျိုးမှာတိတ်ပွင့်မျိုးမှာဆိုလို့ရှိရင်တီချာပေါက်ပါဂျောတက်ရဲ့ရေဖို့တယောက်ကြဆုံသွားမယ်ဆိုတာဒါကြီးပြပြောနေပါတယ်အဲ့အတွက်ပြည်သူတွေကိုလည်းအများကြီးကျေးဇူးတင်တဲ့အကြောင်းဒီကနေ့တစ်ဆင့်ပြောလို့ရပါဘောနော်ဟုတ်ကဲ့ပါဟုတ်အမနက်ကကျွန်တော်သတင်းတွားယူတယ်ဗောလေတော်လိုင်းရဆိုရင်လိုက်တဲ့အချိန်မျိုးမှာကျွန်တော်ရောက်တဲ့နေရာတနေရာရှိတယ်ဒါပေမဲ့ဒီနေ့မှာဆိုရင်တော့ထီထွေတိုက်ပွဲကညောင်ရွှေမြို့နယ်ထဲမှာ၄နေရာဖြစ်ခဲ့တယ်သီယန်တာနမ်ပွန်ရှန်ကင်လင်းလန်တောင်အဲ့ဒီ၄နေရာမှာတိုက်ပွဲဖြစ်ခဲ့တယ်ဗောလေအဲ့ဒီတိုက်ပွဲတွေမှာဒီ PNU တက်ပါတယ်အကြမ်းမစစ်ကောင်တွေတက်တယ်ပါတယ်သူတို့စစ်ကြောင်းတွေရှိတယ်ပေါ့ပူပေါင်းအကြမ်းမစစ်ကောင်တွေနဲ့ PNU နဲ့ပူပေါင်းထားတဲ့စစ်ကြောင်းကစစ်ကြောင်းထိုးလာတယ်ပေါ့လေထိုးလာတဲ့အချိန်မှာတော်လိုင်းအင်အားစုတွေဖြစ်တဲ့အလဲပိုင်းထူးစစ်စင်ဖွဲ့ Imperial ပြားစစ်ကြောင်းပြီးတော့ဒေသခံမဟာမိတ်တပ်ဖွဲ့တွေလည်းပါဝင်ပြီးတော့အကြမ်းမစစ်ကောင်တွေရဲ့စစ်ကြောင်းကိုတွားရောက်တိုက်ခတ်မှုတွေလှုပ်ဆောင်ခဲ့တယ်ပေါ့လေလှုပ်ဆောင်ခဲ့တဲ့အချိန်မှာရှေ့တန်းမှာဖြစ်ပျက်လာတဲ့တိုက်ပွဲဝင်လာတဲ့ရဲဘော်တွေရဲ့ပြောဆိုကြရအောင်ဆိုရင်တော့ဒီစစ်ကောင်တွေတပ်သားတွေကသူတို့ဒဏ်ရာရရှိတဲ့လူတွေများတယ်များတဲ့အချိန်မှာသူတို့ဆိုင်ကိန်းနဲ့တဲထုတ်တာတွေရှိတယ်သူတို့အချင်းချင်းတဲပြီးတော့ဟိုတဏျာကိုသူတို့တွားတဲ့ပုံစံမျိုးရှိတယ်ပေါ့လေအဲ့ဒီမှာပစ္စည်းတွေကြကြံခဲ့တာတွေရှိတယ်နောက်တစ်ချက်ကကျတော့သူတို့စစ်ကြောင်းလန့်သွားတယ်ဆိုပြီးတော့ဒီတော်လိုင်းအင်အားစုတွေကပြောဆိုနေကြတယ်ပေါ့လေပြီးတော့ကျွန်တော်တို့ဒီပြည်သူ့ကာကွယ်တပ်ဖွဲ့ဝင်9ယောက်ကထိခိုက်ဒဏ်ရာရရှိခဲ့တယ်။တယောက်ကတော့ဒီ MPDF ကရဲဘော်တယောက်ကဒီကြီကအခုဆောင်းထားတဲ့အချိန်မှာနောက်စီမှာကြီစံထိုးပေါက်ပြီးတော့ဟိုဝင်ရောက်တယ်ဗောလေ။ဒါပေမဲ့ဒီဥကောင်းတော့မထိဘူးသူအသက်ဘေးကနေလွတ်သွားတယ်ဗောလေ။နောက်ထပ်6ယောက်ကတော့ဒီ Lebanon 2စစ်စင်အဖွဲ့ကရဲဘော်6ယောက်ဖြစ်တယ်။သူတို့ကတော့မစိုးရင်ရတဲ့ဒဏ်ရာရရှိခဲ့တယ်ဗော6ယောက်ထဲမှာတော့တယောက်ကတော့ဒီနည်းနည်းလေးအတန်းနဲ့တော့မစိုးရင်ရပါမယ်။ထိခိုက်မှုကြီးကြီးမားမားဖြစ်ခဲ့တယ်လို့လည်းကြားသိရတယ်။ဆက်လက်ပြီးပတ်စင်ကနာအနေနဲ့မြစီမအက်ဒီတိုရီယယ်တောက်အစီအစဉ်ကိုနားဆင်ရမှာဖြစ်ပါတယ်။မြစီမတရင်ကစီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းနဲ့သတင်းနောက်ကျူချန်တို့ကဆွေးနွေးတင်ဆက်ထားတာပါနားဆင်ကြပါရှင်။ဟုတ်ကဲ့မင်္ဂလာပါဆရာဦးစိန်ဝင်းရှင်။ဟုတ်ကဲ့မင်္ဂလာပါခင်ဗျ။ဒီတပတ်မှာတော့ဗောနော်လွန်ခဲ့တဲ့ဒီတပတ်တုန်းကဒီတရုတ်ကိုဦးသိန်းစိန်ဒီဘက်တုန်းကသွားပြီးတဲ့နောက်ပိုင်းမှာပေါ့လေစကောင်းဆောင်ရှာသူကနေစင်ဖို့ပြေးဖို့အတွက်တရုတ်ကတိုက်တွန်းနေတဲ့ဂျားကနေပေါ့စကောင်းဆောင်ကဒီရာရီတမရာတက်လုပ်ခဲ့တာရှိတယ်ပေါ့နော်။ဒီလိုမျိုးစက်ကောင်းဆောင်ကဒီယာယီတမရဖြစ်ပြီးတဲ့နောက်ပိုင်းမှာအခြေအနေတွေဘာတွေထူးခြားခဲ့တာရှိသေးလဲရှင်ကျွန်တော်အမြင်တော့မင်းအောင်လှိုင်နဲ့တရုတ်နဲ့ပိုဝေးသွားတယ်လို့မြင်တယ်နောက်ပြီးတော့မင်းအောင်လှိုင်အတွက်ပိုပြီးမလုံခြုံတာဖြစ်သွားတယ်လို့မြင်တယ်အဲ့တော့အခုကအခုပြဿနာကသူကတရုတ်က
tu ma pa de khin jin go lu ti shin ja thauk lo da so yo no da wo ho tu twa ka a lo po bi lo ma yong sia phit la da di tamraung thain sain ti yuk ko twa do ma me yaw lan ho ana swon bo ti yuk ka na cha kai ne so de tadin ga da cn ni ma tat la de no ho u thain sain twa ti yuk ne ni sat de no တခြားသောစိုးစုဟောင်းတွေပေါ့လေဦးတန်းရွှေဦးမောင်ရွှေလူရရွှေမန်းတရားသူအတောင်မူเนาะဦးတင်အေးရဓာရီကတရုတ်နဲ့ညီဆက်တဲ့လူတွေအဲ့ဒီလူတွေအကုန်လုံးအနီးကပ်ကြည့်နေပြီးတော့အဲ့အဝင်ထွက်တောင်မှသူမှတ်တမ်းလိုက်တဲ့ဟာမျိုးပေါ့လေဒါမျိုးလောက်လာအဲ့ဒါကဒါထူးခြားဖြစ်စဉ်တွေပေါ့နောက်ကျွန်တော်တို့ background ပြန်ကြည့်လို့ရှိရင်ဇူလိုင်လ18ရက်နေ့မှာယာယီသမရလုပ်နေတဲ့ဦးမြင့်စွေကျမကြီးစိုးရနေတယ်ဆိုပြီးတော့ပြတင်းထုတ်ပြန်ပြီးတော့၄ရက်ကြာမှာပဲဒီကာလုံပေါ့အမျိုးသားကာကွယ်နဲ့လုံခြုံရေးကောင်စီကိစ္စတွေမှာယာယီသမရတာဝန်ကိုဗိုလ်ချုပ်မှုကြီးမရောက်နိုင်ဟာဟိုလွှဲပြောင်းလိုက်ပါတယ်ဆိုပြီးတော့ကြေညာခဲ့ပြောရရင်တကယ်ဟန်ပြမှာအဖြစ်အဲဒါလွှဲလိုက်တာဟောသူတို့တိုင်ဆွဲပါတယ်ဆိုတဲ့အခြေခံဥပဒေနဲ့တော့ညီတာမဟုတ်ဘူးအဲ့ဒီ2008အခြေခံဥပဒေမှာကြည့်လို့ရှင်ပုံမှန်4/1 4/2 4/1 4/2 4/3 6သူကတော့ဟိုးကားတယ်ဆိုတော့ဒီပုံမှားတွေအကုန်လုံးမှာသမရတာဝန်လွှဲအပ်တာနဲ့ဓာတ်ရိုက်တက်ဆိုင်တဲ့ပုံမှားတစ်ခုမှမတွေ့ရသမရနဲ့ဒုသမရတွေကိုပြည်တော်စုလွတ်တော်ရပဲတကယ်တကယ်ကြတော့ရွေးချယ်တင်ပြအောင်မှာဖြစ်တယ်အခုတော့မင်းအောင်လှိုင်ကစစ်ကောင်စီဥက္ကဋ္ဌပြီးဝန်ကြီးချုပ်ကာကွယ်ရေးဦးစီးချုပ်ဆိုတဲ့ယာဒူးတွေပြင်ယာယီသမရယာဒူးပါတိတ်ကျုံကျူသွားတာအဲ့တော့ဇူလိုင်လကွန်လုံးမဲ့ကာလုံစီဝင်းမှာကာကွယ်ရေးဦးစီးချုပ်ကယာယီသမရကိုအစီရင်ခံတာတင်ပြမယ်ဆိုရင်မင်းအောင်လှိုင်ကနေပြီးတော့ဘသူ့ကိုတင်ပြမှာလဲအဲ့ဒါဒါမှမဟုတ်ဒူးချုပ်ပေါ့လေပေါ်ချုပ်ကြီးဒူးရဲ့ပေါ်ချုပ်မှုကြီးစိုးဝင်းရပဲသူ့ကိုအစီရင်ခံတာတင်ပြခိုင်းမလားဆိုတာတွေဒါမျက်စိလည်ပြတွေဖြစ်နောက်ပြီးတော့ယာယီသမရတာဝန်ယူတဲ့ကိစ္စသူ့ဘသူဆုံးပြပြီးစေယုံမှာထိုင်နေတဲ့ပေါ်ချုပ်ကြီးတွေတော့မှဂျွန်လ28ရက်8နာရီတွင်ပါလာမှတိကြရတယ်လို့ကျွန်တော်ပြန်ပြောတယ်ဒါတွေကအကုန်လုံးကိုခြုံကြည့်လို့ရှိရင်မင်းအောင်လှိုင်အနေနဲ့ဘသူကိုမှမယုံလို့အမြင့်ဆုံးအာဏာမှန်ကသူ့လက်ထဲစုပ်ကင်ထားတယ်ဆိုတဲ့နောက်ဦးသိန်းစိန်တို့ကန့်တက်လိုက်တယ်ဆိုတာဟုတ်တယ်လို့ကျွန်တော်ကတော့မြင်တယ်အဲ့တော့လက်ရှိအချိန်นี่ကျွန်တော်တို့ကြည့်လို့ရှိရင်မင်းအောင်လှိုင်ကယာယီသမရလုတ်တယ်ဆိုတော့သူ့ရဲ့တိုက်နေတဲ့တပ်တွေပေါ့လေကျွန်တော်အမြင်စိတ်တက်ပူကြသွားတယ်လို့မြင်တယ်ဟာလာဒီသူ့အတွက်အဲဘာလို့အသေးခံမှလဲဆိုတဲ့ဟာသူကယာယီသမရလို့ကြေညာပြီးတော့တပတ်အတွင်းဇူလိုင်24ရက်နေ့မှာပဲမိုးကုတ်ကိုတအံပလောင် PNL နဲ့မန္တလေး PDF လက်ထဲကိုအပ်လိုက်ရသလိုဇူလိုင်25ရက်မှာဆိုရင်အရှိမြောက်တိုင်းစစ်ဌာနချုပ်ခြေဆိုင်တဲ့လာရှို MND ကတင်လိုက်ပြီလို့ကြေညာတာခံရတယ်စစ်ကောင်စီဘက်ကတော့တိုင်းစစ်ဌာနချုပ်တွေမကြသေးပဲနဲ့ MND ကတည်င်းမှားဝါဒပြန့်တာလို့ညင်းတယ်ဒါပေမဲ့စစ်ကောင်စီကထွက်ရှင်းတဲ့အခါဒီယမခသူတို့စစ်တပ်ရဲ့အမိုင်းမှာဆင်လာကြီးမားတဲ့စစ်ဌာနချုပ်တစ်ခုဖြစ်တယ်ဆိုပြီးတော့ပြောသွားပြီမဲ့အဲ့ဒီစစ်ဌာနချုပ်ရဲ့လက်ရှိအခြေအနေတွေကိုထည့်ပြီးပြောသားတာမရှိဘူး။နောက်ပြင်ဘက်ကိုကြည့်လို့ရှိရင်လည်းအောင်စရာစစ်ကြောင်း၄လကျော်ကြာဒေါနာတောင်ပေါ်ကနေပြီးတော့မကျော်နိုင်ဘူး။နောက်အခုတော့နောက်ကျောင်းပြန်လှည့်သွားပြီ။ကချင်ဘက်မှာလည်းစစ်ပွဲပြန်ပြစ်လာပြီးတော့မန်စီမမော်မှာတိုက်ပွဲတွေပြင်းထန်နေလို့ KIA ရဲ့အစ်စ်ဖွဲ့ထားတဲ့တမတစ်တကမန်လေးတိုင်းတပိတ်ချင်းကစကန်ကူပါတင်လိုက်တာတွေ့ရတယ်။ရခိုင်မှာလဲတန်တွဲနယ်ထဲမှာတန်တွဲမြို့နယ်ထဲမှာစစ်ကောင်စီတပ်သားတွေအရင်နေနေပြီးတော့ဘွားကိုဆုတ်ပြီးခဲ့တာတွေ့ရတယ်။မန်လေးတိုင်းထဲမှာဆိုလဲမန်လေးနဲ့ကတ်တဲ့ပသိမ်ကြီးမဒရာဒီမြို့တွေမှာတိုက်ပွဲတွေပြင်းထန်နေတယ်လို့ချင်းပြည်နယ်ထန်တလန်မှာစကန်နေဆက်ပြီးတော့အသိမ်းခံနေရတာတွေ့ရတယ်။အဲ့တော့ဖလန်းမကြရည်အတွက်သူအသေးတန်ဟိုပဲခုခံနေရတဲ့အနေအထားဖြစ်တယ်အဲ့တော့ CH နေမဟန်တော့စစ်ကောင်စီကခုဆိုရင်တရုတ်ကိုကူကြီးတောင်းပြီးတော့6ချိန်ကြောင်း hiking ဆွေးနွေးပွဲပြန်ဆဖို့နော်ရှမ်းမြောက်ကတိုက်ပွဲတွေရပ်ပေးဖို့အတင်းကိုပဲစူးစမ်းနေတာတွေ့ရတယ်လို့လာရှိုးကို MNDA လက်ထဲမကြရေး UWSA ကိုအကူအညီတောင်းလာတာတွေ့ရတယ်ကျွန်တော်မြင်တော့လာရှိုးကိုဝဝင်လာလိုက်တာစစ်ကောင်စီအတွက်ဘုံကျဲလို့လည်းမရပဲနဲ့အလိုလျောက်အငန့်ခံလာရတဲ့အခြေအနေရောက်သွားတယ်ဒီသူ့ရဲ့ရမကစစ်တိုင်းနဲ့ကြရတယ်ဆိုတာမလုံနိုင်တော့ဘူးဆိုတာသိကြပါတယ်နော်ပြောရလို့ရှိရင်ဒီယမခအရှင်းမြောက်တိုင်းစစ်တနာကျုပ်ဆိုတာစစ်တိုင်းနေတယ်မှာပထမဆုံးကြရတဲ့စစ်တိုင်းဖြစ်လာဒါဟာရှမ်းမြောက်ကြတာရှမ်းမြောက်ဆိုတာမြန်မာစစ်တပ်ရဲ့တိုက်ရင်အများဆုံးနေရပြောရလို့ရှိရင်တိုက်ရင်၅ဘုံတဘုံကရှမ်းမြောက်မှာရှိနေတယ်ခုတော့ဒါကြီးကပြိုလဲသွားပြီအဲ့တော့မြန်မာစစ်တပ်ရဲ့နောက်ထပ်ပြိုလဲမှုတွေ
เนี่ยพวกแบบสีอะไรลูกเปล่าแบบชูชัยนี่ไปน้องตัวก็ดีแต่ตัวเองสิเนี่ยพัตตาปีรอดีจะน่าบอกเลยมิสก้าวสาวเนี่ยดูสิมันแข็งแกร่งมากไปเนี่ยพัตตาปีรอดีแต่เท่าไหร่ไม่เจอเนี่ยจะดีจะเจริญลองทวนเนี่ยสีเลยปะเนาะอีกคู่สูรุ่งเช่นคนน่าจะเปล่าตัวแบบดีมือกูดูมือเรียกว่าลุลายาราดีปีรอดีน่าชูดูเนี่ยมาตอนนี้จะเปิดร้านอะไรปีรอดีไปดูทั่วร้านทั่วร้านรอบปนอีกทีมิสก้าวสาวเท่ากันเนี่ยดูเรียกเท่าไหร่ ตัวยันลูกสาวจะได้กูอามลูอามยาจะได้รู้จะโดนเนียนด้วยลายอะไรก็เนาะที่ลูกเอาชีเสมาจะมาการเป็นที่อจีบ้านอยู่มาเลยอามลูอามยาจะรีบไปรอที่ไม่เจอเนี่ยจะได้ชิมเลยลูกเทมาร์สโรที่ลูกไม่เจอเนี่ยจะได้ก็เปล่าอัดอันดาที่เพียงแทนลาพิโลโซนามิเลชั่นโมกุเนลาชูจ้าบ้าบีเลยส่วนจะกำลังที่เท่ากันเนี่ยดูเลยจ้าเวลลอยได้เวลลอยได้อัดต่อเลี้ยวก็ยังได้ก็ ที่แต่ยังเอาชีวิตว่าจะนอนว่าเราสั่งจีนอะไรเอาชีวิตสั่งจีนหรอที่กิจสารตัวนี้ที่กิจสารมันจีนนั่นเป็นเนี่ยบาริเปียจ่าเลยตัวบาริเขาอยากกูจีนนั่นแบบเป็นเราคู่ไปดูเนี่ยยายามอะไรไปคุยนี่ละมีอะไรเนี่ยมีอะไรกับเรื่องมันตัวเราดูแลสูเรียมีอะไรตัวจีจ่าละปกเวจ่าละตัวอะไรแล้วพี่รอโมกุกูที่อันนี้เรียกตีน่ามายาเรื่องนั่นดีเรามาบาริปาราเลยตัวเอเมลอาร์เอสโป อัตวัยไล่ไปเตะโดนเล่นนี่เนี่ยน้องน้องมาเข้าเนาะตัวเราถ้าเล่นนี่ดีสิเลยแค่มีเรามาเปลี่ยนไหนนะมาได้ไหนนะเนาะน้าวิโรตยานนั่นเสมามารีเช้าเสมามารีชิสเต็มมามารีน้าที่เล่นไปเพื่อต้องรู้ยาเลยไวไฟดีอาปีจีดีเนาะฮารีกูรีว่าตาจ้าบ้านเนี่ยเรื่องเล่นนี่ดีมั้งไอ้ดอกอีกอันนี้ ตัวเราเสกของดีจีเกอร์ดีตัวเราเลยตัวเราแต่จีเกอร์ดีแล้วนั่นดีมาพิจารณาเนี่ยเราดูอะไรเนาะถ้ามายาอย่างพิจารณาว่าล่าสุดเลยครับดูดีเยอะจ้าเลยสูงจ้าเลยชิวไอ้ดอกตัวเราเจ๊งมันเองแค่ไม่อยากพิจารณาดีแล้วนั่นดีอะดูดูยังยันดูก่อนเลยดีที่อันนี้เลยเนาะปีเดียบดีเท่าปานไรเดี๋ยวส่งงานดูย้อนอีกจ้าละตัวอย่างเลยแต่ถ้าเลือกคู่อ่ะตัวจ้าเลยโมกุเนี่ยสิงห์กูอ่ะจ้าบ้าร้อ เราจะเชิงเจ้าละละเลเวลไหนสิท่านนะจงเนี่ยมันเดลีไอ้ดอกที่ตัวเราเอสปรมาสิโยกูโอ้เราสงขันสิขันดับบอลีแต่ดวงสีกูลาที่เดออาเจ้าละเรกามาตัวโอ้เสด็จเท่ากันเนี่ยดูดีเนาะเสด็จเป็กกะมีตาจูเวเน่ตัวเราลีตัวตาทว่าจ้าตาใต้นี่เดนดูดีเนาะโอ้นี่บีรอโอ้เป็กกะดูดีตัวเราอยู่ไทยเนี่ยดูดีมั้งอยู่ไทยเนี่ยดูดีอะไรก็คงต้องเลี้ยงยาบีรอเปียวนี่จ้าละอีกวันเนาะตัวเรื่อง ลาชูจาร์เรมาฮูบาบูโมกุจาร์เรมาฮูบาสัตว์ที่อะไรมีเปล่าอะไรตัวไอ้ดอกที่พิโอลุติจาร์เรพิโอลุยาร์เรยามาคาจาบ้านไม่เอาอะไรเสียชงในมุ่งชีเนียสู้โจมมาเดี๋ยวบ้าไอ้ดอกที่สิทธะเทมาอพยองเลยลุติมีสูเรมาจีนัตันเนี่ยไม่เอาอะไรผิวชาบูสูเรฮะตัวตัวลีกูพิโอลาจาร์สิทธะเทมาใต้เนียร์เรสิทธะเทมาไม่เอาอะไรผิวชาบูสูเรฮะอิมันต์อิมันต์ พี่อะไรจ้าล่ะตัวยาอะไรจะนอนเทมาร์ได้จ้างเลยไม่เอาอะไรอ่ะเสียงตัดตีมาตัวใหญ่ละตัวอะไรนี่นี่บีร้อนนี่เว้ตัวลงจงเนี่ยนี่อันนี่เว้พี่อันนี่เลยหามอยู่พี่ต่ะเนาะเอาชีสตาร์ยานี่ดีดูแต่มูลสินดีสตาร์ยาร์อ่ะมารู้ดีสเปรย์สตาร์ยาร์เอามาละไปใช้มันน่ายามาสุดเลยนี่ตัวนี่จ้าล่ะตัวยาเลยยังจะปูจงจีริยาส่วนนี้ไม่เอาอะไรเอาจังเลยทุก เราไปบุสายต้องสุดแล้วดูดิตาชีเกะตาเราเชียวเนาะแต่ไม่เอาอะไรหรอกอามาน้ำทำมาบุตัวเย่อัตตาบ่เนาะตัวเย่โยมมาไม่แม่มูลุกโยมตีน่าตัดเตรียมมาไม่เอาอะไรหมดตัดเตรียมปงกันหมดเนาะไม่เอาอะไรหมดลูกจะไม่สุดแต่ตัดเองนี่ตัวเราเลยเท่าไรตัดเองนี่ตัวเราเพี้ยนนี่เลยไอ้ดอกตัวเตรียมโซยิ่งปูกันหมดเลยยังจีบีรอตัวเองลงจงยี่ดีเอเดนตัวชาดาราดีตัวยาเลย ถ้าจองเลยสมัยนู้นอ่ะแต่เต็มปงกันมุ่งเรียนมาพี่เอาเนาะตัวใหญ่เต็มมาเป็นใจยานีสูบีรอโมกุตุลาชูรุมาจ่าที่บูสูเนาะนาวสิกองจังแต่มาเล่าได้เลยพอจีบองเชกันเนี่ยอุบลีนี้สูบีรอเลยเนี่ยพี่สูดาจริงๆทัศน์นาดีเล่าได้ดูมีมาเรื่อยชั่งอีหลังชีวะเลยสิกองจังว่าดูเชื่อใจไหม เราเจอเนี่ยตำราเนี่ยเราควรจะคุณอาเสียเยอะตัวมีอยู่ตัวเชียงดีแต่ตัวเองเนี่ยมาเราเจอไหมแต่นี่เลยตอนนี้เลยสุรลีดีลูกเชนี่ก็เนี่ยไปรอตัวอนาคตบุดีลูกเล่นชาเมล้านเดียวตัวชาเนี่ยมาลาบอ่ะเนาะเพราะลูกนิ้วนี่เนี่ยตัวลูกเล่นชาหน้าไม่ได้ใช่ไหม
ตัวตบราพิเตถิ่มมาบ่เลยเนาะลงยังชันดาไปดาตะชู่อาจารย์เลิกดาลงไปเลยมั้ยเนาะนาวบาลงไหนเลยสรแล้วตัวเนี่ยเข้าปอกบ่เลยตบราดาพิเตตัวอาเลยอีปะเลมาเป็นนี่กัญชาคันมาเลยสรหามาติดอยู่บ่เนาะไอ้โหลမျိုးဖြစ်နေတယ်အချင်းအဲ့တော့ဒေါန်ဆန်းစုကြည်နဲ့စစ်ကောင်စီဘက်နဲ့တွေ့တယ်ဆိုတဲ့သတင်းမျိုးတွေကျွန်တော်ဖတ်စစ်စစ်ထွက်ပါလိမ့်မယ်ဒါပေမဲ့ဒေါန်ဆန်းစုကြည်ကိုချစ်လို့တော့မဟုတ
ုပြူတဲ့ဒီစစ်တပ်ထိပ်သီးတွေရဲ့ဇနီးမယားတွေအတိုင်းဝိုင်းကြမှာဆိုရင်ကောင်ဆန်းစုကြည်နဲ့ပတ်သက်ပြီးမဟုတ်တန်တရားလှုပ်ဆက်တွေအများကြီးဝါဒပြန်တာသူတို့ပါဇက်ပြားမှာတောင်ဆန်းစုကြည်ကလာစားတဲ့သူလူရေးသူမူရေးဖောက်ပြန်တဲ့သူဖြစ်အောင်ပုံစံလှုပ်ဆက်တွေအင်မတန်မှဖြန့်လာတယ်ပြောရရင်တော့တော်တော်ဆိုးဆိုးဝါးတွေပါတစ်ဖက်မှာလည်းတိုက်နေရတဲ့တပ်တွေကတော့သူတို့စစ်မတိုက်ခင်တွေကရှုံးနေပြီနော်ဒါမြောက်ပိုင်းမှာဒီရမခနယ်ထဲမှာဒါမျိုးတွေထပ်တွေ့ရတယ်သူတို့တပ်တွေကတော့တိုက်လဲရှုံးမယ်ဆိုတာသိတော့တိုက်မဲ့အဖွဲ့တွေနဲ့ညှိကြတယ်နော်အခုဒါပြဿနာသူကတောက်ကင်မလို့လက်နဲ့ချပြီးနေပြီးတော့ပြန်ရင်လည်းအသက်ခံရမယ်ဆိုတာသိတယ်အဲ့တော့သူတို့ပြန်ပြီးတော့အဲ့လိုလည်းမလုပ်ချင်မှန်းဘူးအဲ့တော့တခြားနီလန်းနေရှာပြီးသူတို့လည်းအသက်မခံရအောင်တိုက်ပွဲမှာလည်းမသေးအောင်ရှာကြံလုပ်တာမျိုးတွေတွေ့ရကျွန်တော်မြင်တော့2020မှာမင်းအောင်လှိုင်ကအာဏာသိမ်းလိုက်တာကာပွဲဦးစီးချုပ်ယာဒူးနဲ့မတင်းတိမ်ပဲသူတို့2008ဖွဲ့စည်းကုန်အခြေခံဥပဒေပေးတဲ့ခွင့်ကြီးကိုကာကွယ်ပေးထားတဲ့ဟာနဲ့မတင်းတိမ်ပဲအလုံးစုံအာဏာလွတ်ကျင်တာသူရဲ့မတော်လောဘအဲ့ဒါသူရဲ့အချိုးစည်းဝါးတွေကာကွယ်ဖို့သူမိသားစုနော်စည်းဝါးတွေဖြစ်ဖို့ဒါတွေနဲ့သူကလှုပ်ခဲ့တာဆိုတော့ဒီယာဒူးကိုသူစွန့်လွတ်မှာလည်းမဟုတ်သူကတော့လုံရင်းလုံရင်းနဲ့ပေါ်မှာပေါ်မှာမှားမှားတာတွေကမှားတွေကကြီးလာကြီးလာနော်အဲ့တော့စေရဆုမှုတွေကလည်းအရန်ကိုပဲများနေပြီနော်အဲ့တော့သူ့အနေနဲ့ကနောက်ဆုတ်လို့မရတော့သူကထွက်ရင်အတိအတွက်မှထွက်ရမယ်ဒါမှမဟုတ်ရင်နော်ဟိုထွက်ပြေးဒီမှာကြားနေမယ်အဲ့လိုမျိုးတွေဖြစ်တဲ့အနေအထားသူကတော့ဟိုဆက်မိုက်နေဦးမှာအခုအချိန်တွေကသူရဲ့ပြည်သူတွေရဲ့မုန်းတီးမှုကလည်းအရင်အင်ကာဂျုတ်တီတောင်အဲ့လောက်မကြုံရတဲ့ပြင်းပြင်းထန်ထန်မုန်းတီးမှုစစ်တပ်အမိုင်းမှာအဆိုးအဝါဆုံးနေတာသူရဲ့တပ်တွင်းကလည်းမကြိုက်တပ်ပညာလည်းမကြိုက်အဲ့ဒါလိုချိန်မှာသူယုံတဲ့လူကလည်းအင်မတန်နေတယ်လက်တဆုပ်သာတော့သူကရှင်းတဲ့ချက်တည်းရောက်တယ်ဒါပေမဲ့လည်းသူကလွန်လွန်နဲ့အာနာဆော့မှာမဟုတ်ဘူးတပ်တွင်းပုံကံမှုလို့တပ်တွင်းအာနာပြန်သိမ်းတာလို့ဒါမှမဟုတ်လို့ရှင်ဒါနေပြီးတော့ကြာသွားတာလို့စစ်တပ်ပြုတ်လဲတာလို့အဲ့ဒါမျိုးဖြစ်မှာပဲသူနောက်ဆုံးနေလို့မရမှာပဲသူအာနာအာဖို့လက်လွတ်မှာဖြစ်တယ်အခုသူလုံနေတာကတော့ဓာတ်တွင်းပုံကံမှုတွေမဖြစ်အောင်နော်အမိန်စီစဉ်မှုစနစ်ကိုသူပို့ပြီးတော့တင်းတင်းကြပ်ကြပ်လုပ်တယ်သူအမိန်ကိုဖီဆန်တယ်လို့ယူဆတဲ့သူတွေရှင်းထုတ်ပြတယ်ဥပမာမာတာတကယ်ပဲရေတပ်ပို့ချုပ်ဒုတိယပို့ချုပ်ကြီးဆွဲဝင်းမြင့်နော်ဆွဲဝင်းမြင့်တဲ့သူလည်းဆိုစကားတော်များနောက်ရှင်းမြောက်တိုင်းစစ်တပ်နာကျုပ်တိုင်းမှုပို့ချုပ်ဆိုတင်ဒါတွေကိုသူဓာတူကနေပြီးတော့ရုပ်ချခဲ့နောက်တစ်ဖက်မှာတော့သူကရစ်ကော့ပွဲလုပ်ပြီးတော့သူသမရဖြစ်ပါတယ်ဆိုတဲ့ legitimacy ပေါ့အဲ့ဒါရနိုင်ရင်သူရဲ့ထပ်ပေါက်ရလိမ့်မယ်လို့ယူဆတယ်အဲ့ဒီပုံစံမှာတော့မှဒီရုပ်ကလုံချင်တဲ့ပုံစံဟလာဟိုအမေရိကန်တို့ဘာလို့လုံချင်တဲ့ပုံစံနဲ့မတူဘူးသူကတော့သူကသူသူ့ဖဲသူချိုးတဲ့ဟာမျိုးအဲ့လိုနဲ့သူက2025မှာယူကော့ဝဲချင်ပါပေးလိုက်ရင်နိုင်ငံတကာသူ့ဘောအမြင်ပြောင်းမယ်ပြည်သူကလည်းအမြင်ပြောင်းမယ်လို့သူကတွတ်ထား။နောက်ယူကော့ပွဲမှာသူလိုလားတဲ့ဆိုတာတရပေါ့ရင်တော့မှသူနောက်ွယ်ကနေကြိုးကင်မယ်ဟလာဒါမှလည်းဒါမှမဟုတ်လဲတက25ရာခိုင်နှုန်းနဲ့ဂျန်ခိုင်ပါတီနဲ့တခြားမိတွေပါတီတွေရတဲ့မဲရီပေါင်းသူကိုယ်တိုင်ပဲတမနာလောက်တာမျိုးလဲစဉ်းစားထားနိုင်။ကျွန်တော်ကတော့သူကတခြားသူပေးတာတဲ့သူကိုယ်တိုင်တမလားလုပ်မယ်လို့ပဲအဲ့လိုလူမျိုးလိုပဲအဲတွက်ပါတယ်အဲ့တော့အချင်းနေကကောင်းဘက်ကိုရွေးကောက်ပွဲရနေပြီးတော့ရစရာအကြောင်းမရှိပါဘူးနောက်ပြီးတော့တချို့ကလည်းအဲ့ဒီရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ပြောနာအဲ့လိုမျိုးသာလက်ခံကြစမ်းဆိုရင်လူတွေတတ်နော်ရွာတွေမိရှုစရာရှုမှုပေါင်းတုံးတွေလုတ်တဲ့အာကိုကျွန်တော်တို့ကတရားဝင်ပေးလိုက်တာနဲ့ပါထူးတော့မှာလေเนาะဒီအိမ်ပြန်မရောက်တဲ့လူငယ်တွေအသက်သွေးကြီးရားသွားရဲ့အသက်တွေကိုယင်းဟိုကယူမထားပဲနဲ့အဲတချို့နိုင်ငံတွေကကိုယ်နိုင်ငံ
ကိုအတွက်နဲ့ပဲလောက်ကြရဲဆိုတာလည်းဒါလူမဆန်ဟပါဘူးကြာဟုတ်ကဲ့ပါဆရာအဲဒီတစ်ပတ်စီစဉ်ကိုဒီမှာပဲရှင်းနာကွင်ပြပါရှင်ဟုတ်ကဲ့ကျေးဇူးပါခင်ဗျာ ကျမတို့မြစီမာရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မာတွေဆက်သွယ်မြင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ချံပြူချက်တွေနဲ့ရင်းဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြစီမာရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်ချံပြူချက်တွေကိုကြိုဆိုပါတယ်ရှင်မြစီမာရေဒီယိုရဲ့ဒီကနေ့မနက်အတွက်စီစဉ်ကတော့ဒီလောက်ပါပဲမြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီး ကိုစိန်နှပါကျမချမ်းသာပါစေလို့မြစီမာရေဒီယိုဖွင့်သားတွေကဆူတောင်းမြတ်တာပို့တာလိုက်ပါတယ်မြမပြည်သူတွေနဲ့တူရက်ဒီနေမဲ့မြစီမာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျမ်းမာကြပါစေရှင်မြစီမာရေဒီယိုဟာမြမပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်မြစီမာရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက် 8:00 AM Facebook page နဲ့မြစီမာ 108 FM podcast store မှာနားဆင်နိုင်ပါပြီ